ရန်ကုန်မှာမိုးတွေရွာနေတဲ့အချစ်ရန်ကုန်မှာမိုးတွေရွာနေတယ်တားတဲ့ယုံကအမဲဖြက်ပြီးစနွားတီကောင်ကြီးစီကသွေးတစ်ဆက်ဆက်ကျလာတယ်လို့မိုးတွေရွာလာပေါ့ရန်ကုန်ကအဲ့ဒီသွေးတစ်ဆက်ဆက်အသားတဲ့ကြီးမို့ကိုဟာသွေးဆက်တွေကိုမကြည့်ပဲမြင်နေရတယ်တားတဲ့သမားတယောက်ရဲ့သွေးကိုချစ်ချင်းမျိုးနဲ့ကိုဟာမင်းကိုဆူရွှဲစီမဲ့မိုးရီတွေကိုချစ်တယ်ကိုယ်စိတ်ထဲကမကောင်းဆိုးဝါးကိုတော့မင်းမမြင်စေနဲ့အပြင်မှာမိုးတွေဆွေးနေတယ်ရုပ်တုတွေရဲ့ဇုံလုံးကန်းနေတဲ့မျက်လုံးတွေပေါ်အချွန်တွေလိုမိုးဆက်ပေါက်တွေတပေါက်ပေါက်ကျနေအလင်းကကဘာနဲ့မထိုက်တန်တယ်လို့ရုပ်သိမ်းခံရအင်ဂျယ်ရီရဲ့တောင်ပံမှာဖားဥတွေဆွဲကုန်တယ်ပြည်သူလူထုရဲ့ဟနေတဲ့စက်ပေါက်တွေတဲ့နောက်ဖေးလမ်းကြောင်းကဈေးရည်တွေဒလဟောဝင်ခဲ့ပေါ့လူတွေရဲ့ဓွာရတွေလည်းလိမ်မှုပြုတ်ရေစိုးတွေစီးဝင်လာခဲ့ပေါ့အပြင်မှာမိုးတွေတဲနေတယ်ကိုတို့အတွင်းကတန်နဲ့လှုပ်ထားတဲ့အမုန်းတရားတွေတဖြည်းဖြည်းအည်ပျော်တဲ့အထိမိုးတွေရွာနေတယ်ဆင်းရဲမှုဟာတလိမ့်လိမ့်တက်လာတဲ့တိမ်မဲတွေတေဝဲဝင်သူများလိုကလေးတွေမိုးရေတွေပြေးထွက်လာခဲ့မိုးရေအောက်မှာစောက်လက်ဆကွန်တို့တိုက်ကြီးတွေငိုကြိုးပစ်ခံရတဲ့ဒိုင်နိုဆောတွေလိုနာကျင်အော်ဟဲလို့မျက်စိတွေကိုမှိတ်ထားပါမိုးတံကိုခံစားပါဆိုးဆွတ်တဲ့ကိုယ်အနှမ်းတွေကိုနှုံးခွေသွားတဲ့အထိခံယူပါကိုတို့မျက်ခုံပေါ်အမြုံကာလရဲ့သွေးတွေရွာကျနေခဲ့ပေါ့မာကွန်ဒိုမှာရွာတဲ့မိုးလိုအုတ်ဂူထဲကမြည်နေတဲ့ဖုံးလိုကြည်စံနေနဲ့ရေးတဲ့ကျန်းစာလိုမြေအောက်ခန်းရဲ့တေးလိုငှက်သေးရဲ့အတောင်တစ်ဖြက်ဖြက်လိုဖာတယ်မရဲ့ညီးတန်လိုသူတော်စင်တစ်ပါးခေါင်းခါတယ်လို့အမောင်စိတ်ရဲ့ကြပြလို့ရန်ကုန်မှာမိုးတွေတဲတဲမဲမဲရွာနေပြီချစ်အောင်ခင်မြင့်